တမ်ခမ်းမြို့နယ်မှာ TNL နဲ့စစ်တပ်ကြားပြင်းထန်တိုက်ပွဲဖြစ်နေပါတယ်စစ်တပ်ကလေကြောင်းပစ်ကိုတွေနဲ့တိုက်ခိုက်နေရတယ်လို့ဆိုပါတယ်နမ်ခမ်းနဲ့မန်ဝင်းကြီးလက်ပိုက်မှာတိုက်ပွဲပြင်းထန်နေပြီးတော့လေကြောင်းပစ်ကိုတွေနဲ့တိုက်ခိုက်နေရတယ် လို့ TNL ကထုတ်ပြန်သလိုမြေပြင်ခြေနေသိရှိသူတူကလည်းပြောပါတယ်မူဆက် KI နမ်ခမ်းမန်ဝင်းကြီးကိုဆက်သွယ်ထားတဲ့ရွှေလီကျိုးရာမှာရှိတဲ့စစ်တပ်စခန်းကိုတအန်း TNL ကဒီနေ့မနက်မှာတိုက်ခိုက်ခဲ့ပြီးနောက်တိုက်ပွဲပြင်းထန်ခဲ့ပြီးစစ်တပ်ကလည်းလေရင်ပစ်ကူတွေနဲ့တိုက်ခိုက်တယ်လို့မြေပြင်ခြေနေတွေကပြောပါတယ်တအားဖြင့်တိုက်ပွဲဟာနမ်ခမ်းမြို့အောင်မြင့်ရက်ွက်ထဲမှာလည်းပြင်းထန်နေပြီးလက်နက်ကြီးလက်နက်ငယ်တွေနဲ့အပြန်အလှန်ပစ်ခတ်နေကြတယ်ဆိုပါတယ်လေရင်နဲ့ဘုံကျင်းတွေနဲ့ခြေနေတွေရှိနေတယ်လို့ဆိုပါတယ်နမ်ခမ်းမြို့ကနေနဲ့တယ်
ဝင်စစ်လက်နက်အုံဆောင်တွေကိုတင်စီရမိတယ်လို့တော့ပြောပါတယ်1027စစ်စင်နဲ့စစ်စင်ရေးစာရင်းနဲ့အော်တိုဘား29ရက်နေ့ကစပြီးရှမ်းမြောက်ဒေသမှာစစ်ရှောင်းဦးရေကလည်းလက်ရှိချိန်ဒီ2000နီးပါးရှိပြီဖြစ်ပါတယ်ဒါအပြင် MNDA ဦးဆောင်တဲ့တပ်တွေကလောက်ကန်ဘက်ကိုဦးတည်နေပါတယ်ရှမ်းပြည်မြောက်ပိုင်းကိုကန့်ဒေသမှာတိုက်ပွဲတွေဆက်ရှိနေပြီးတော့မြောက်ပိုင်းမဟာမိတ်3ဘွဲ့ပူးပေါင်းတပ်တွေကလောက်ကန်ကိုဦးတည်နေပြီးလို့ကိုကန့်တဲ့ MNDA ကသတင်းထုတ်ပြန်ပါတယ်မွန်ဂိုတိန်ဒီနဲ့ကုတ်ခန်တို့မှလည်းတိုက်ပွဲဆက်ဖြစ်နေပြီးတော်တော်လေးကိုပြင်းထန်နေပါတယ်နိုဝင်ဘာ1ရက်နေ့ကကိုကန့်တိုက်ပွဲမှာမန်တုံဒေတာရဲ့စစ်တပ်စခန်ကိုသိမ်းယူခဲ့တယ်လို့ဆိုပါတယ်နောက်ပြီးတော့နိုဝင်ဘာ1ရက်နေ့က MNDAA နဲ့ဒေတာလုံးကျုံရေးအဖွဲ့တို့နယ်မြေရှင်းလင်းမှုတွေဖြစ်နေတော့ထိတွေ့တိုက်ပွဲတွေလည်းဖြစ်ခဲ့ပါတယ်မူပန်တိန်ဒီမြို့မှာတော့နိုဝင်ဘာ1ရက်နေ့မနက်ပိုင်းကမူပန်ဒေတာလုံးကျုံရေးအဖွဲ့နဲ့ AA တို့ဟာကွမ်းလုံမှာရှိတဲ့စစ်တပ်ကအမြောက်တရင်129စခန်းကိုထိုးစစ်ဆင်ခဲ့ပါတယ်။အပြင်းထန်တိုက်ပွဲတွေဖြစ်လာတယ်လို့ဆိုပါတယ်။တိန်ဒီမြို့တွင်းမှာ MNDA နဲ့တစစ်တရတန်ကြက်ကတက်တို့တိုက်ပွဲတွေဖြစ်ခဲ့ပါတယ်။ကိုကန့်တက်ကပြောခွင့်ရပုဂ္ဂိုလ်လီကျွမ်းဝကတော့ BBC ကိုပြောကြားချက်အရစစ်ဆင်ရေးတပတ်အတွင်းအပြင်းထန်တိုက်ပွဲတွေဖြစ်ခဲ့တယ်လို့ဆိုပါတယ်။ကိုကန့်ဒေသအတွင်းနယ်မြေလုံခြုံရေးစခန်းတွေနဲ့ဌာနဆိုင်ရာရုံးတွေတိုက်ခိုက်ခံရတယ်လို့စစ်တပ်ကပြောထားပြီးချင်းရွှေဟောင်ဖောင်းဆိုင်နဲ့တိန်ဒီမျိုးတွေကိုလက်လွတ်ခဲ့ရတယ်လို့ဗိုလ်ချုပ်ဇော်မင်းထွန်းကပြောပါတယ်။နိုဝင်ဘာလရက်နေ့ကတော့ဗိုလ်ချုပ်မူကြီးမြောင်းလိုင်ကတိုက်ခိုက်မှုတွေကိုလက်တုံ့ပြန်မယ်ဆိုပြီးပြောထားပါတယ်။တိုက်ခိုက်မှုတွေကိုတံပြန်ချိန်မုံးမယ်လို့ဗိုလ်ချုပ်မူကြီးမြောင်းလိုင်ကအစည်းအဝေးမှာပြောပါတယ်။ MNDA ကိုကန့်တက်နဲ့ TNLA တအန်းပူပေါင်းတပ်ဖွဲ့တွေကကိုကန့်ဒေသတွင်းနယ်မြေလုံခြုံရေးစခန်းတွေနဲ့ဌာနဆိုင်ရာရုံးတွေကိုတိုက်ခိုက်လာတယ်လို့ပြောသလိုကချင်ပြည်နယ်အတွင်းမှာလည်း KIA ကလမ်းမဆက်သွေးနဲ့နမြေလုံးဂျွိုင်းစခန်းကိုတိုက်ခိုက်တယ်လို့ပြောပါတယ်။ဒါကြောင့်တိုက်ခိုက်မှုမှန်သမျှကိုချေမှုန်းမယ်ဆိုပြီးတော့သူကပြောပါတယ်။အော်တိုဘား29မှာစတင်တဲ့ကိုကန့် MNDA တအန်း TNLA နဲ့ရခိုင်တပ် AA တို့ရဲ့10276စစ်စင်ရေးဟာလက်ရှိချိန်ထိတိုက်ခိုက်နေဆဲဖြစ်ပါတယ်။တပ်ဘက်ကတော့စစ်တပ်တွေရေးပါတဲ့မြို့သုံးမြို့ဖြစ်တဲ့ချင်းရွှေဟော်ဖောင်းဆိုင်နဲ့တိန်ဒီမြို့တွေကိုလုံးဝလက်လွတ်ခဲ့ရတယ်လို့ပြောပါတယ်။တစ်ချိန်တည်းမှာရှမ်းပြည်မြောက်ပိုင်းမှာဖြစ်နေတဲ့တိုက်ပွဲတွေချက်ချင်းရဖို့တရုတ်ကပြောထားပြီး၊ကွဲပြားချက်တွေကိုတွဲဆုံဆွေးနွေးဖြေရှာပြီးငြိမ်းချမ်းစွာဖြေရှင်းပါဆိုပြီးပြောထားပါတယ်။